ลูดาไรมาตรุเย good habit เนี่ย bad habit ရှိတတ်ကြတယ်ပေါ့နော်ဖြူပါဆိုလို့ရှင်သိကြတယ်ဖြူပါမကောင်းတဲ့ခြင်းတွေရောမကောင်းတဲ့ခြင်းတွေရောတော်တော်များတယ်မကောင်းတဲ့ခြင်းတွေတော်တော်များတယ်ထဲကဲနဲ့ပတ်သက်ပြီးတော့ရှိလို့ရှိတဲ့ ਨੇ good habits တွေရဲ့တစ်ခါလေကြာရင်ဖြူပါတို့စိတ်ထဲမှာမစဉ်းစားဘဲနဲ့လုပ်ဖြစ်နေတဲ့ bad habits တွေကိုဒီထဲမှာပြပြချင်ပါတယ်ပထမအဆုံးအနေနဲ့လောကရဲ့လူသားတွေမှာဘုံကြတဲ့ bad habits ကပါလဲဆိုလို့ရှင်တစ်ချိန်လုံးခေါင်းကိုင်တာပေါ့နော်ခေါင်းကိုတစ်ချိန်လုံးကိုင်နေခြင်းကစံသားနဲ့ဥယျာပြားကိုမလိုလားအဖက်နဲ့အစီပြန်စေပါတယ်အခုကကြတော့ဥယျာပြားတွေအစီပြန်တဲ့အတွက်ကြောင့်အဓိကနေပြီးတော့ခေါင်းခဏခဏလျှော်ရဲပြဿနာဖြစ်တယ်ခေါင်းခဏခဏလျှော်တာကဖြစ်ပါတော့ဥယျာပြားကို6သွေးယုံနဲ့မဟုတ်ဘူးတကယ်တော့စံသားမှာလိုအပ်တဲ့ moisture မရှိလို့ရှင်အစီအပိုထွက်သေးတယ်အဲ့ခါကျတော့ပြောရတော့လုံးလိုက်ချလဲလိုက်နေရဆိုတော့ခဏခေါင်းလျှော်တာတွေလည်းသတိထားပြီးတော့ရှောင်ရှားရမှာဖြစ်ပါတယ် bad habits နောက်တစ်မျိုးကကျတော့ခေါင်းလျှော်တဲ့အခါမှာခေါင်းကိုရေစွတ်ပြီးတန်းပြီးတော့ shampoo တွေကိုအပြုံလိုက်ကြီးထည့်ပြီးတော့ခေါင်းလျှော်တာမျိုးပေါ့နော်ရေစွတ်ပြီးဥယျာပြားနဲ့စံသားကရေစိုသွားအောင်1မိနစ်ကနေ2မိနစ်ထိစောင့်ပေးရမယ်ဒီအခါကျတော့ကိုသုံးတဲ့ shampoo ကိုလက်ပေါ်မှာတခြားထည့်အရင်ဆုံး leather လုပ်ပြီးတော့မှဥယျာပြားနဲ့စံသားကိုလိမ့်ပေးရမှာဖြစ်ပါတယ်။အမောကိုတန်းပြီးတော့ shampoo တွေထည့်လိုက်ခြင်းကသပင်သားမှာတနည်းအရမှာသွားပြီးတော့ shampoo တွေစုပြီးတော့အဲ့နေရာမှာပြောင်းအောင်မလျှော်နိုင်လို့ရှင်ဥယျာပြားတွေတိတ်မယ်ပြီးအခါကျတော့ဘောက်တွေထတတ်တယ်တခါလေကြောက်လို့ရှင်သပင်တွေကျွတ်တဲ့အထိကိုဖြစ်တတ်ပါတယ်။နောက်ထပ် bad habits တစ်ခုကကြတော့ရင်တော့ပြောပါလေလုပ်ဘူးတယ်ဘာလဲဆိုလို့ရှင်အဲသပင်ကိုတိတ်ချလေးပြောင်းလျှော့ခြင်းနဲ့ဆိုပြီးတော့လက်တွေနဲ့ဒီလိုကုတ်တာမျိုးပေါ့နော် that's a bad habit ဒီမှာတို့ကတကယ်တမ်းခေါင်းလျှော်တဲ့အခါမှာ massage လုပ်ပေးသလိုဒီလက်ပြည့်ထိပ်ဖျားလေးတွေဒါမှမဟုတ်လက်ရည်အားလေးကိုသုံးပြီးတော့ဖိပြီးတော့နှိမ့်နေပြီးလျှော့ပေးရမှာဖြစ်ပါတယ်ခေါင်းကိုလက်သေးတွေနဲ့ကုတ်တာမျိုးလုံးဝမလုပ်ရပါဘူးခေါင်းလျှော်တဲ့အခါမှာတိတ်ချလေး massage လုပ်ပြီးလျှော့ပေးမယ်ဆိုလို့ရှင်နော်ခေါင်းကပေါ်တော့ဘလို့ခေါ်မလဲသွေးကြောလေးတွေလည်းလေပတ်ပြီးတော့ relaxing ဖြစ်သလို shampoo ရဲ့ effect ကိုလည်းပို့ပြီးတော့ရပါတယ် bad habits တစ်မျိုးကကြတော့တော်တော်များများလုပ်တတ်ကြတယ်ဆိုင်မှာသွားလျှော်တာဖြစ်ဖြစ်အိမ်မှာလျှော်တာဖြစ်ဖြစ်ရေအပူတွေသုံးပြီးတော့ခေါင်းလျှော်တာမျိုးကလည်းကိုယ့်ရဲ့စံသားတွေကိုကျွတ်ဆက်ပြီးတော့ protein level တွေကိုလျော့စေတယ်အဲ့ခါကျတော့လုံးဝလုံးဝရေပူတွေနဲ့ခေါင်းလျှော်တာမျိုးမလုပ်ပေးရဘူးသပင်ကကျွတ်ဆက်ပြီးတော့ပြတ်ထွက်တတ်ပါတယ်ခေါင်းလျှော်ပြီးပြီးချင်းမှာခေါင်းကိုရေဆိုနေတဲ့သပင်ကိုပေါ့နော်ထာဝရနဲ့အကြာကြီးအုပ်ထားခြင်းကလည်းလုံးဝမကောင်းဘူးဘာဖြစ်လို့လဲဆိုတော့မိုးတွေထွက်တတ်တယ်အဲ့တော့ဥယျာပြားမိုးဆိုးတဲ့ယောဂါတွေဖြစ်တတ်တယ်ပြောမှဆိုလို့ရှင်သပင်ကိုအရင်ကတည်းကအရှမ်းသပင်ကလာဆိုးတယ်သပင်ညှက်တယ်အခုကျတော့သပင်ဆက်ထားတဲ့အခါကျတော့နောက်တစ်မျိုးထိန်းသိမ်းရတဲ့နည်းတွေလေ့လာရင်လည်း hair care routines လေးတွေကလည်းပြောမှဆိုလို့ရှင်အပြောင်းလဲလေးရှိရပေါ့နော်သပင်ကဒုတိယမျက်နှာဖြစ်တဲ့အတွက်ကြောင့် healthy hair လေးအမြဲပိုင်ဆိုင်ခြင်းနဲ့ဆိုလို့ရှင်နော်ရေနဲ့ shampoo ပဲသုံးပြီးခေါင်းလျှော်နေတာမျိုးမဟုတ်ဘဲနဲ့ shampoo or conditioner ကိုတွဲပြီးသုံးတတ်တဲ့ good habits လေးလုပ်ထားစေခြင်းနဲ့ conditioner တို့ hair mask တို့သုံးတဲ့အခါမှာလည်းဥယျာပြားကိုလုံးဝမလိမ့်ရအောင်နော်ပြောပါတော့ဥယျာပြားနေပြီးတော့တစ်လက်မအောင်နှစ်လက်မလောက်ခွာပြီးတော့စံသားကိုအသားပေးပြီးတော့လိမ့်ပေးရတာဖြစ်ပါတယ်။ဒါဘောက်တွေအရန်ထွက်နေပြီးဥယျာပြားကလည်းအစီတွေအရန်ပြန်နေပြီးအလွယ်တကူခေါင်းတွေကရားလာပြီဆိုလို့ရှင်နော် Flourish ရဲ့ mitigating cleanser shampoo လေးနဲ့သူတို့ရဲ့ hair mask လေးကိုပြောပါညွှန်းချင်ပါတယ်။ဥယျာပြားမှာလိုအပ်တဲ့အဆိုတက်မရှိဘဲနဲ့ရားရံပြီးတော့ဘောက်ထားတဲ့သူတွေဥယျာပြားမိုးဆွဲတဲ့ပြဿနာတွေဖြစ်နေပြီဆိုတဲ့သူတွေနောက်တစ်မျိုးကကြတော့အစီအရန်ထွက်လွယ်တဲ့သူသုံးပေးလို့ရတယ်ပေါ့နော်။ပြောပါဆိုလို့ရှင်ဒါလေးကိုသုံးပြီးတော့ပြောပါရဲ့ခေါင်းကအလွယ်တကူဘောက်ထားတတ်တဲ့ပြဿနာတွေတိတ်မဖြစ်တော့ဘူး။ Flourish ထဲမှာဒီခရမ်းရောင်လေးပေါ့နော်သူတို့ရဲ့ဒီ mitigating cleanser shampoo အရန်ကြိုက်တယ်ခုနပြောသလိုခေါင်းကအစီအရန်ပြန်နေတာမျိုးတွေကိုသေချာ clarify လုပ်ပေးနိုင်တယ်ဘောက်ထားတာကိုလည်းတားဆီးပေးထားနိုင်တယ်အနှံ့လေးကတော်တော်လေးမွေးတယ်နောက်တစ်ခုကကြတော့ဥယျာပြားရတဲ့ပြဿနာလုံးဝမရှိတော့တဲ့အတွက်ကြောင့်သပင်ကိုလည်းခဏခဏကင်ပြီးခိုးခိုးပြီးကုတ်နေစရာမလိုတော့ဘူးပေါ့နော် Flourish ရဲ့ခရမ်းရောင် shampoo နဲ့ hair mask လေးကစံသား6တွေ့တာကိုတတ်တာစီပြီးအစီပြန်တာကိုလည်းထိန်းပေးပါတယ်ကြတော့နောက်ထပ်ပြဿနာတစ်မျိုးဖြစ်တဲ့သပင်ကလှီပြီးတော့သပင်ရှေးတာနှေးကွေးလာတဲ့ဟာမျိုးတွေဒီခါလေးကြလို့ရှိရင်ကိုယ့်ရဲ့စံသားကိုကြည့်လိုက်လို့ရှိရင်အမြဲတမ်း6သွေ့ပြီးတော့အားမရှိသလိုခံစားရတာမျိုးတွေဆိုလို့ရှိရင်တော့ဒီ Flourish ရဲ့သူတို့ရဲ့ Deep Moisture Repair Shampoo လေးကိုသုံးစေချင်ပါတယ် Deep Moisture and Repair Shampoo လေးကကြတော့သူ့ထဲမှာလေ Moroccan Argan Oil တွေပါဝင်တဲ့အတွက်ကြောင့်ပြပါတို့ဒီသပင်က6သွေ့ကြမ်းတမ်းပြီးတော့နှစ်ခွထွက်နေတာမျိုးတွေသပင်ရဲ့တောက်ပမှုမရှိတော့ဘူးသပင်ကျွတ်ဆက်ဆက်ဖြစ်နေတာမျိုးတွေအတွက်ဆိုလို့ရှိရင်အရန်တင့်တော်ပါတယ်သူ့ကိုတော့အဲ့လိုမျိုးအမြဲတမ်းသပင်ကိုကမီကယ်နဲ့ထိနေတဲ့သူတွေဒါမှမဟုတ်လို့ရှင်အဲ့လိုအပူချောင်းနေသပင် setting ကောက်နေရတဲ့သူတွေသပင်ဖြောင့်နေရတဲ့သူတွေခဏခဏဘယ်လိုပြောမလဲ color ဆိုးတဲ့သူတွေအတွက်ဆိုလို့ရှင်တော့ perfect ဖြစ်မှာပါ argan oil ကိုအဓိကထားပြီးတော့ထုတ်ထားတဲ့အတွက်ကြောင့်စံသားရဲ့တောက်ပမှုကိုလည်းထိန်းထားနိုင်တယ် repair အဓိကလုပ်ပေးနိုင်တယ် flourish ရဲ့ပန်းရောင် shampoo နဲ့ hair mask လေးက chemical ထိလို့ပျက်စီးနေတဲ့သပင်တွေစံသားတွေအမကောင်းတဲ့ပြဿနာတွေကိုအမြန်ဆုံး recover လုပ်ပေးနိုင်ပါတယ်နောက်ထပ်ပြဿနာတစ်မျိုးကတော့လူတော်တော်များများကြုံတွေ့နေကြတဲ့သပင်ကျွတ်တဲ့ပြဿနာပေါ့အဲ့လိုမျိုးပြဿနာရှိရတဲ့သက်ဆိုလို့ရှင်တော့ Flourish ရဲ့သူတို့ရဲ့ anti hair loss shampoo နဲ့ hair mask လေးကိုပြပညွှန်းချင်တယ်ဒီအဝါရောင်လေးပေါ့နော်သူကလေအနှံ့လေးအရှမ်းကောင်းပြီးတော့သပင်ကျွတ်တာတက်တာစီတယ်နောက်တစ်မျိုးကသူ့ကိုလျှော်လိုက်တဲ့အချိန်မှာ
อุ้ยพี่อะไรโอ้เลยอีเนี่ยเลยเนี่ยเอาทั่วแต่เตะดูเรามาไปต้องรู้ยาเลยบ่เนาะสบินจุดตาตาตาสีเรียบเพียงทุกแค่มาช้ามาไปไปเอ็กซ์ตร้าเลยป่าวันนี้ด้วยจ้าสันสิทธิ์บ่เนาะสันสิทธิ์อุ้ยพี่ไปใส่ท่าเรือดูเรามาต้องรู้ยาเลยเพียงสันดาวกูเลยนุ่งเนี่ยมีรอสบินเฉลี่ยเนี่ยสิบาร์เลยแอนตี้เฮลโลสตรีทลูทาร์เรอไวยังฟลอริชเลียรอสันดาวมุ่งยิ่งป่าวเดทีฮาราปีไหนเนี่ยด้วยจ้าลงว่าสบินมาจุดออกมาที่เฮมักซ์เลยโซลูชันพี่ป่าตัวบีเอขาดอันยังฟลอริชရဲ့ရှမ်ပူနဲ့ Max လေးတို့တုံးတဲ့အခါမှာအရင်သဘောကျတဲ့အချက်ကသူရဲ့ packaging လေးတွေကရှမ်ချဖို့ကောင်းတယ် travel friendly လေးဖြစ်တယ်ပြီးရဲ့အခါကျတော့ texture လေးတွေပေါ့နော်ရှမ်ပူရဲ့ texture ဆိုလို့ရှင်လဲကိုယ့်ရဲ့လက်ထဲမှာတိတ်ချက် leather wrap လုပ်ပြီးတော့ပြုတ်ထွက်အားကောင်းတဲ့အတွက်ကြောင့်ဥယျာပြားနဲ့ဆန်သားပေါ်မှာ clarify လုပ်ပေးနိုင်တယ်နောက်တစ်ခုက hair max hair max ဆိုလို့ရှင်လဲသူရဲ့ hair max texture လေးကလုံးဝအလိုမျိုးဘယ်လိုခေါ်မလဲမျိုးပူတင်းလေးလိုပဲပျော့ပျော့အီးအီးလေးနဲ့ဆန်သားပေါ်မှာလိမ့်ရတာအရှမ်းအဆင်ပြေတယ် lightweight formula နဲ့ထုတ်ထားပြီးတော့စီကက်ကြံတတ်မှုလုံးဝမရှိပါဘူး Flourish ရဲ့ shampoo တွေကတော့လည်း silicone နဲ့ paraben free ဖြစ်တဲ့အတွက်ကြောင့်အမြဲတမ်းဆွမ်းသုံးပင်ဆိုလို့ရှိရင်လည်းဆိုဂျိုလုံးဝရှိနိုင်မှာမဟုတ်ပါဘူးဖြူပါဒီနေ့ပြပြသွားတဲ့ hair care tips တွေနဲ့ Flourish ရဲ့ shampoo နဲ့ hair mask video လေးကအားလုံးအတွက်အသုံးဝင်မယ်ထင်ပါတယ်ဒီ video ကိုအဆုံးထိကြည့်နေတဲ့သူတွေလည်းရမှာဖြူပါက3ယောက်ကိုဒီ Flourish ရဲ့ hair care set လေး3ခုကန်ဆာမဲ့မဲဖောက်ပေးမှာဖြစ်ပါတယ်ဗီဒီယိုလေးကအားလုံးအတွက်လည်းအသုံးဝင်မယ်လို့ထင်တယ်ပြီးရဲ့အခါကျတော့ like and share လေးလည်းလုပ်သွားပေးနော်နောက်ဗီဒီယိုမှာပြန်ပြီးတော့တွေ့ကြပါမယ်တာတာ